သတင်းပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ဇန်နွေးချင်းဆက်သတင်း channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်သတင်းတင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လေးလှုပ်ထားဖို့နဲ့သတင်းများကိုကြည့်ရှုရမှာ VPN လေးဖြင့်ကြည့်ရှုပေးကြပါရန်ကျွန်တော်တို့ကြေစပ်ဖွဲ့သားများမှာချစ်တော်သတင်းပရိသတ်ပြည်သူများအားအသိပေးမြတ်တာရက်ခံအပ်ပါတယ်ခင်ဗျာအခုတကတင်ဆက်ပေးမယ့်သတင်းများကတော့မင်းလာမြို့နယ်ဘီချောင်းကုန်းမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွင်စစ်သား16ဦးသေဆုံးအောင် PDF ရဲဘော်တအူကြာဆုံးကြောင်းသတင်းနဲ့ဒုဗိုလ်ချုပ်ကြီးမုံမြင့်ထွန်းနဲ့ဒုတိယဗိုလ်ချုပ်ကြီးစိုးထွတ်တို့ကိုစစ်ကောင်စီဖွဲ့ဝယ်မှပယ်ထုတ်ပြီးစိုးထွတ်ကိုစိုးရဖွဲ့ရုံဝင်ကြီးယာရုမှအနာပေးလိုက်ပြီးတော့စေဘွားကူတန်ဒုဝင်ကြီးညွန့်အောင်မှယာရုမှဖြုတ်ခံလိုက်ရကြောင်းသတင်းနဲ့စစ်ကောင်စီဖွဲ့ဝင်တစ်ဖြစ်တန်းရွှေလောင်းရိပ်မကင်းတဲ့ထိတ်တန်းဗိုလ်ချုပ်နှုတ်ကိုမင်းအောင်လည်းကခန့်အပ်လိုက်ကြောင်းသတင်းများနေတူဘသူကြံသေးလဲဟဲ့ဆိုတဲ့ဆောင်းပါရှင်ဆရာလှဆိုးဝေရဲ့ရေးသားဖော်ပြထားမှုကိုတင်ဆက်ပေးပါမယ်ပထမအဦးဆုံးသတင်းနေနဲ့ပဲခူးတိုင်းတာယာဝရီခရိုင်မင်းလာမြို့နယ်ပဲခူးရိုးမတွင်ရှိဘီချောင်းကုန်းတွင်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွင်စစ်သား16ဦးသေဆုံးခဲ့ကြောင်းတာယာဝရီခရိုင်တရင်3800မှာတာဝန်ရှိသူတဦးကရန်ကုန်ခေတ်စ်မီဒီယာကိုပြောဆိုပါတယ်စက်တင်ဘာလ23ရက်မနက်8နာရီခန့်ကမင်းလာမြို့နယ်ပဲခူးရိုးမတွင်ရှိဘီချောင်းကုန်းသို့အင်အား100ခန့်နဲ့စစ်ကြောင်းထိုးလာတဲ့ကျန်းဖတ်စစ်ကောင်စီတပ်သားများကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များမှလက်နက်ကြီးလက်နက်ငယ်များနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရောမိနစ်20ခန့်ကြာမြင့်ခဲ့ပြီးအချမ်းဘတ်စစ်သား16ဦးသေဆုံးအောင်20ဦးကျော်ဒဏ်ရာရရှိခဲ့ကြောင်းအဆိုပါတိုက်ပွဲတွင်အချမ်းဘတ်စစ်သား9ဦးကိုပစ်ခတ်ရှင်းလင်းနိုင်ခဲ့တဲ့စနိုက်ပါလက်ဖြောင့်တပ်သား PDF ရဲဘော်တို့ကြာဆုံးခဲ့ရကြောင်းသိရပါတယ်စစ်ခွေးကမတရားအင်အားများတော့အဲ့ဒီနေ့ပွဲကစစ်ခွေးတည်များတယ်အဲ့ဒီနေ့ကကျွန်တော်တို့သိတာကစစ်ခွေး6ကောင်လောက်ပဲတည်တာသိတယ်ဒီကနေ့မှစစ်ခွေး16ကောင်တေးတာတေးလိုက်ရတယ်အဲ့ဒီနေ့ကလိုက်ထရကနှစ်စီးအပြည့်နဲ့စစ်ခွေးလောင်းနေတင်ပြီးပြန်သွားကြတာကြာသွားတဲ့ရဲဘော်ကစစ်ခွေး9ကောင်တောင်တူပစ်တာတူနီးကပြရတာမို့အားမရပဲထပစ်ဖို့စူးစမ်းနေတော့ရဲဘော်ဗာချန်ကြည်ထိမှန်ပြီးကြာဆုံးသွားတာသူကလက်ရန်ဖြောင်းနေသူမို့နှံ့မျောပါတယ်လို့တာယာဝရီခိုင် PDF မှာတာဝန်ရှိသူတဦးကပြောပါတယ်အဆိုပါတိုက်ပွဲတွင်အထိနာနေသောဂျမ်ပတ်စစ်သားများက120မမ80မမလက်နက်ကြီးများဖြင့်အသုံးပြုတိုက်ခိုက်ခဲ့တဲ့ပြင်တိုက်ပွဲဖြစ်ပွားရာနေရာနှိရှိတဲသုံးလုံးကိုလည်းမိရှို့ဖျက်ဆီးခဲ့ကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုကို UNG ကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းတိုင်းစစ်ဒေသအမှတ်2စစ်ဒေသဝယ်တာယာဝရီခိုင်တရင်3800တပ်ခွဲငါးမှတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအားအချမ်းမစစ်ကောင်စီကဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့ဒုတိယဗိုလ်ချုပ်ကြီးစိုးထွတ်တို့ကိုစစ်ကောင်စီဖွဲ့ဝင်ဖြစ်မှထုတ်ပယ်ပြီးစိုးထုတ်ကိုစိုးရအဖွဲ့ရုံဝင်ကြီးရာတို့မှအနာပေးလိုက်ကြောင်းယနေ့ညပိုင်းစစ်ကောင်စီကတရားဝင်သတင်းထုတ်ပြန်ပါတယ်။ယမန်နေ့ည၈နာရီထုတ်ပြန်တဲ့စစ်ကောင်စီရဲ့ထုတ်ပြန်ကြမ်းများမှာစစ်ကောင်စီကိုပြန်လည်ဖွဲ့စည်းကြောင်းကြေညာခဲ့ပြီး၎င်းကြေညာချက်တွင်စစ်ကောင်စီရဲ့အဖွဲ့ဝင်ထိတ်တန်းဗိုလ်ချုပ်နှစ်ဦးဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့ဒုတိယဗိုလ်ချုပ်ကြီးစိုးထွတ်တို့မပါဝင်တော့ဘဲဖြုတ်ပယ်ထားကြောင်းထို့ပြင်ပြည်ထရေးဝင်ကြီးဖြစ်မှအစိုးရအဖွဲ့ရုံဝင်ကြီးတစ်ဖြင့်ခန့်အပ်ထားတဲ့ဒုတိယဗိုလ်ချုပ်ကြီးစိုးထွတ်ကိုယာရုမအနာပေးပြီးစစ်ဖက်မူလယာရုတာဝန်များပြန်လည်ထမ်းဆောင်စေလိုက်ကြောင်းကြေညာထားပါတယ်ထို့ပြင်ဒေါ်လာငွေကစားမှုလက်ပေးလက်ယူမှုများနဲ့အေးအေးယူခံထားရတဲ့စစ်ကောင်စီရဲ့စီးပွားရေးနဲ့ကူတန်ရောင်းဝယ်ရေးဒူးဝင်ကြီးညွန့်အောင်ကိုလည်းယာရုမအနာပေးလိုက်ကြောင်းသိရှိရပါတယ်ယမန်နေ့ညပိုင်းစစ်ကောင်စီကယာရုပြောင်းလဲများပြုလုပ်ရမှာစစ်ကောင်စီရဲ့ရွေးကောက်ပွဲအဖွဲ့ဝင်ဘရန်ရှောင်ကိုလည်းအဖွဲ့ဝင်ဖြစ်မှအနာပေးကြောင်းစီးပွားရေးနဲ့ကူတန်ရောင်းဝယ်ရေးဝင်ကြီးအောင်နိုင်ဦးကိုလည်းအစိုးရအဖွဲ့ရုံဝင်ကြီးတက်ဖြစ်၎င်းထုံးအောင်ကိုစီးပွားကူတန်းဝင်ကြီးဖြစ်၎င်းခန့်အပ်ခဲ့ကြောင်းသိရှိရပါသည်ထို့ပြင်ဒူးဝင်ကြီးဖြစ်မင်းမင်းကိုစီးပွားကူတန်းဒူးဝင်ကြီးဖြစ်၎င်းလွင်ကိုဦးကိုနိုင်ငံခြားရေးဒူးဝင်ကြီးခန့်အပ်ခဲ့ကြောင်းကြေညာချက်များအသေးသေးထုတ်ပြန်ထားပါသည်ဒီသတင်းနဲ့ပတ်သက်ပြီးမတ်ပန်ဆဲလိုမှာလည်းမောမြင့်ထုံးနဲ့စိုးထုတ်ကကနန်းငိန်သွားပြီးစကားစဖွဲ့ဝင်ဖြစ်ကထုတ်ပယ်တယ်လို့တရားဝင်ကြေညာလိုက်ပြီးခွေးခွေးချင်းကြိုက်တဲ့ပွဲမှုရင်းခုန်စရာမရှိပေမဲ့အာနာရှင်စနစ်ရဲ့စိုးချိုးကိုစဲပေါ်ချုပ်အကြီးပိုင်းနေပါမကြမ်းအကြားလည်းမရှိခံစားရတာကတော့အယမ်းကျေနေရတယ်ဘယ်လိုပြောရမလဲသူ့ရဲ့ရတာကထုံးစံတိုင်းစမိုင်းလင်းစမိုင်းလင်းပါပဲဆိုပြီးလောင်ပြောင်ထားတာပဲဖြစ်ပါတယ်ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအားအကျန်းဖတ်စစ်ကောင်းဆောင်မင်းအောင်လင်ကစစ်ကောင်းစီအဖွဲ့ဝင်တစ်ဖြစ်စစ်ကောင်းဆောင်ဟောင်းတန်းရွှေရဲ့လောင်းရိပ်မကင်းတဲ့ထိတ်တန်းစဲပေါ်ချုပ်နှစ်ဦးကိုခန့်အပ်ခဲ့ပြီးတော့သွေးသည့်စဲပေါ်ချုပ်များကိုနေရာမပေးသေးကြောင်းစစ်ဖက်အတိုင်းဝိုင်းမှသိရှိရပါတယ်စစ်ကောင်စီဖွဲ့ဝင်ဖြစ်ခဲ့တဲ့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကိုဒေါ်လာဈေးကစားမှုလက်ပေးလက်ယူမှုများနဲ့ရေးယူပြီးတော့စစ်ဖက်နဲ့ရက်ဖက်ယာရုတာဝန်များကနေအနာပေးခဲ့ပြီးအခြားစစ်ကောင်စီဖွဲ့ဝင်တဦးဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးစိုးထုတ်ကိုနိုင်ငံတော်လျှို့ဝှက်ချက်ပေါက်ကြားမှုလက်ပေးလက်ယူမှုများနဲ့စစ်ကောင်စီဖွဲ့ဝင်ဖြစ်မှ၎င်း
สกังสีเอวินจีอยากรู้มาแล้วก็อธิษฐานอาเป้เกี่ยวกับที่ชี้อาบารีอาสุบาเล่เล่ตัวเร่สกังสีพูดเว้นในอุยเนียมาจีเอเล่ยินนั่งกูเกย์มูโบโจจีมามองเอเสตเอาโจยงอีอันเอียพี่นี่เดทุกเดียโบโจจีนิวโซโรกูข้าเกี่ยวกับแสดงมาแล้วนั่นสังอาเยนีมาทุบเปลี่ยนเจียเก็บบารีสกังสีพูดเว้นเด็ดพี่เดจีเอเล่ยินนั่งกูเกย์มูโบโจจีมามองเอเสตเอาโตปัสเซนนั่นสังอาเซนพี่บี เสกองสีพูดเว้นเด็ดพี่เดจีเอเล่ยินนั่งกูเกย์มูโบโจจีมามองเอเสตเอาโตปัสเซนนั่นสังอาเซนพี่บีเสกองสองห้องแต่งสวยก็นั่นเท่านั้นเสกุเน่ออกกัสลามะโบมูโจยารุเน่นี่บีโรเสตานาโจไต้หมู่แค่เด็ดทีแต่งสวยตัวโจจ้าเกเรเสกองสองเงยดีเดมะโบมูโจมามองเอเล่ปารีถ้าจังตัวอู้แต่งสวยแล้วทำมะนี่บีโรไต้หมู่เพียลากิดะโบโจมูจีแต่งสวยกูรันยุ่ยเชเกเรเสตเอาเทิดแต่งยารุเรด้วยไลน์แอปลูกเคเรตูเรเดมะแต่อู้ป่าวเวนลูเปียวลูยารีอธิการก็ร
ောဆိုပါတယ်စက်ကောင်စီဖွဲ့ဝင်တွေဖြစ်လာတဲ့နောက်တဦးကတော့ဒုတိယဗိုလ်ချုပ်ကြီးညိုစောဖြစ်ပြီးအကြံဖက်မင်းအောင်လှိုင်ကအကြံပေးဖြစ်မကြာမီကခန့်အပ်ထားသူလည်းဖြစ်ပါတယ်2020ခုနှစ်မှာစစ်ထောက်ချုပ်ဖြစ်မှာအားယူခဲ့ပြီးတော့စစ်တပ်ရဲ့အရန်အင်အားစီးရင်သွင်းခံထားရတာဖြစ်ပါတယ်စစ်တပ်ရဲ့စီးပွားရေးဖွဲ့စည်းဖြစ်တဲ့မြမစီးပွားရေးကော်ပိုရေးရှင်း MEC ဥက္ကဋ္ဌအင်းဝပန်ဥက္ကဋ္ဌမင်းအောင်လှိုင်ရဲ့အကြံပေးစားတဲ့ယာရုများစွာကိုရယူထားတဲ့ဒုတိယဗိုလ်ချုပ်ကြီးညိုစောဟာစစ်တပ်ကတော့ပတ်စဉ်23ကျောင်းစဉ်ဖြစ်ပါတယ်တမတော်နေပညာတက္ကသိုလ်ကျောင်းအုပ်ကြီးစစ်တပ်ကတော့ကျောင်းအုပ်ကြီးတောင်ပိုင်းတိုင်းစစ်ထာနာချုပ်တိုင်းမူအလဲပိုင်းတိုင်းစစ်ထာနာချုပ်တိုင်းမူစစ်ထောက်ချုပ်စားတဲ့ယာရုတာဝန်များအစဉ်အဆက်ထမ်းဆောင်ခဲ့တော့လေအထက်နေအောင်ဝေစားမြစားကြတဟဇာတာဖြစ်အောင်နေထိုင်တက်လွန်းသဖြင့်စေကောင်းဆောင်ဟောင်းတန်းရွှေကသဘောကျခဲ့သူတဦးလည်းဖြစ်ပါတယ်အကျန်းဖက်ကောင်းဆောင်မင်းအောင်လှိုင်စေကောင်းဆောင်ဖြစ်လာတဲ့ခါမှာလေဒုတိယဗိုလ်ချုပ်ကြီးညိုစောကိုသဘောကျပြန်ပါတယ်ဒါကြောင့်မယ်အငိမ့်စားဖြစ်တတ်မှတ်နိုင်တဲ့အရန်အင်အားထိုင်ကုန်မှာညိုစောမှာယာရုတာဝန်များစွာရယူထားရခြင်းဖြစ်ပါတယ်ယနေ့ချိန်တိုင်အောင်စေကောင်းဆောင်ဟောင်းတန်းရွှေနဲ့မိသားစုတို့လိုအပ်ချက်များကိုလေ၎င်းကရေးတည်ယူဂိူးဆိုင်ဖြည့်ဆည်းပေးနေရဆဲဖြစ်ပါတယ်ဒုတိယဗိုလ်ချုပ်ကြီးညိုစောကတက်ရဲစီးပွားရေးတော်များများကိုတာဝန်ယူကုတ်ကဲနေရပေမဲ့သူကအတန်မထွက်အောင်အတော်နေတယ်အမေစီဥက္ကဋ္ဌလိုနေရာမျိုးကစီးပွားရေးခွင်တွေအများကြီးပဲသူကလှုပ်တက်ကင်တက်တော့နာမည်မထွက်ဘူးလှုပ်တက်ကင်တက်ဆိုတာအားလုံးနဲ့ဝေစားများသောဘလို့လူကိုဘလို့မျိုးပေါင်းရမယ်ဆိုတာသိတယ်အောက်ကျတရားရှိရင်တဆုံးအောက်ကျလိုက်တယ်အဲဒီတော့ဦးတန်းရွှေရှိတုန်းကသူ့ကိုသဘောကျခဲ့တယ်လို့လက်ရှိတက်ချုပ်လက်ထံမှာလဲသူ့ကိုသဘောကျတယ်သူလည်းပဲဦးတန်းရွှေဩဇာအောက်ကဦးတန်းရွှေရွေးချယ်ခဲ့တဲ့သူတဦးပါပဲလို့နေပြီးတော့စစ်ပတ်သတင်းရှင်းမြစ်ကဆိုပါတယ်မျိုးဆက်တဲ့ဆယ်ကောင်းဆောင်ဖြစ်တက်တွင်းထင်ကျေးပေးခဲ့ကြတော့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းအောင်လက်ပေးလက်ယူမှုများစွာနဲ့ဒေါ်လာဈေးကွက်ကိုထိန်းချုပ်ခဲ့မှုအောင်ဆယ်ကောင်းဆောင်မင်းအောင်လှိုင်တို့ကကြက်ရိုက်စေခဲ့ပြီးတော့မျိုးဆက်တဲ့ဗိုလ်ချုပ်များကိုနေရာပေးရန်မဝင်မရဲဖြစ်ခဲ့ပုံရတယ်လို့နေပြီးတော့စစ်ပတ်သတင်းရှင်းမြစ်ကဆိုပါတယ်စစ်တပ်ကတော့ပတ်စဉ်30ဆင့်မျိုးဆက်တဲ့စစ်ကောင်းဆောင်လို့ထင်ကျေးပေးခဲ့တယ်ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့ပတ်သက်လို့ဖြစ်သွားတာတွေကလက်ရှိတက်ချုပ်နေနဲ့အတော်ကြက်ရိုက်သွားတယ်လို့ပြောရမယ်မျိုးဆက်တဲ့နေရာပေးပေမဲ့လည်းသူ့ထပ်ပို့ပြီးလက်ဆောင်ထပ်သွားတော့ဒါကိုသူကအတော်လေးစိုးရိမ်သွားပုံရတယ်ဒါကြောင့်ခုနောက်ပိုင်းရေးကြီးစီးပွားရေးကော်မတီဥက္ကဋ္ဌနေရာမှာဦးတန်းရွှေရဲ့လူယုံတပည့်ရင်းဖြစ်တဲ့ဗိုလ်ချုပ်ကြီးမြထုံးဦးကိုနေရာပေးလိုက်တယ်ဦးတန်းရွှေလက်ထက်မှာပဲထိတ်တန်းရှည်ပြေးခဲ့တဲ့ဗိုလ်ချုပ်တွေဖြစ်တဲ့ဗိုလ်ချုပ်မောင်မောင်အင်းနဲ့ဗိုလ်ချုပ်ညိုစောကိုပြန်တုံးတယ်လိုင်းအပ်မှာမျိုးဆက်တစ်တွေကိုမတုံးရတာမျိုးလို့တုံးတက်ရပါတယ်လို့နေပြီးတော့စစ်ပတ်သတင်းရှင်းမြစ်ကတုံးတက်ပြောဆိုပါတယ်အဲဒီနောက်ဘသူကြံသေးလဲဟဲ့ဆိုတဲ့ဆောင်းပါရှင်ဆရာလှဆိုးဝေရဲ့ရေးသားဖော်ပြထားမှုကိုတင်ဆက်ပေးပါမယ်စစ်တာသူတို့ရဲ့လူတန်းစားများတသက်တာလုံးလူပေါ်လူစော်လို့ခေါ်ကြွယ်ဝချမ်းသာရေးတွက်ရည်ဝဲတိဆောက်ထားသောလူနေမှုအဆောက်အုံကြီးကိုအကြောက်ကန်ခူးကန်ကာကွယ်သွားရန်တန်ဋိဌံချထားပြီးဖြစ်ပါတယ်ထို့ကြောင့်၎င်းတို့တစ်ချိန်လုံးဖုံးကွယ်ထားသောဖက်ဆက်နာစီအစွဲများတဖွေးဖွေးပေါ်လာရခြင်းလည်းဖြစ်ပါတယ်။ငရဲခွဲကိုစည်း၍ဖက်ဆက်ဖြစ်လာကြပါတယ်။၎င်းနဲ့တူပြည်သူများလည်းလှဲနေလေအောင်မြင်းသောမကြံထိုဖက်ဆက်နာစီအစွဲများရဲ့တဖြောင်းဖြောင်းဝါမျိုးခြင်းကိုခံလာနေရပြီဖြစ်ပါတယ်။မင်းအောင်လှိုင်ဦးဆောင်တဲ့စစ်ဗိုလ်ချုပ်များအာဏာသိမ်းပြီးနောက်တွင်မင်းမီတို့ခြေနေဟာပိုနေမြဲကြားနေမြဲပါလို့ပြောနိုင်တဲ့သူတဦးတလေမှမကြံတော့လောက်အောင်နီလန်းမျိုးစုံနဲ့တဖြည်းဖြည်းဒုက္ခပေးလာပြီဖြစ်ပါတယ်။၎င်းတို့ရဲ့ကုံစင်းတို့များကြာစင်းရေးဆိုကလူပန်းပွဲကြီးလှုပ်လာခဲ့ပြီးဆန်စီများကို၎င်းတို့ပြောတဲ့ဈေးနဲ့မဖြစ်မနေရောင်းရမယ်လို့အတင်းအကျပ်လှုပ်လာခဲ့ပါတယ်။ထို့သောကောမောက်ကောမအစီအစဉ်တွေကြောင့်ဒုက္ခရောက်လာမဲ့လူဒန်းစားတည့်ရထွက်ပေါ်လာပြန်ပါတယ်။ထို့လူဒန်းစားတွေကလူတို့ရဲ့ကျေးဇူးရှင်များလို့ပြောစမှတ်ပြုကြတဲ့တ
down to let them out to Jim Pierbari. Sansimia attention, Tamala change all. Let them amia tamale, me you, me mia sine, where you yamelo soa. Bigger between main topian la change all. Where say delay, just send to a ke yabi Pierbari. Yakuga let them aria. Tammy osa bawin. The chato kong jasi mia jow. Wansa pulong yo miada chano melu. Iawi the rima popia tabari. Lagano let them amia tama. Where you yan tamma tare say noa. Ematane nga seng san tindi alien, satong de ma sang a danger piabari. Eauri posamwene, eauri pedida rudwe, sachau de ma, sachet dainty pibi, shivo posamweguro, sachet de ma dana seti tamma lavari. Tose no tapobi, mawaya lule so tavari. Eauri daima le the mata ugaro, de galin, ding a seta twado tupo, quana dinda yaro melu so bari. De gadwe conja seha, lotomaga mapa. The Galien, I think, can conch on it a loo, need to a care body. Mochi the pins of Artuan only, Chasemune, Joni Chaya body. Let them all of the maso yule, Mayonline, call Mujo, Ako Mountain, Manamia Alo, Pibama, Toyo, Lokai, Nejaya Durine, Dolan Irin, Bowen, Taikai, Neja to Majo, Imadama, Sharpa, Navy, Pierbari. Together, Sansenomia, Minta, Toake Dole, Gondemiaga, let the Mamiatan, call you there, see ya, don't ye miada, Piedelo, so body. Yakinga, Jangin Zeda, Tamma, Bikayama, Yakuka, Lagono, Tamma, Zeta, Pumawaya, Pila, Kebari, Say no danger, Larabin, Samiago, Nejo, Teguim, a Puyale, a Sesima, Pulo, Lanibari, Alo the Mamma, Chibiale, Pibama, Layo, Jenny, Mionan, Dumatama, A Kongwe, Mia, Samatan, Kokan, Lajari, To Yenshima, Pirin, Lo the Mamma, Ye, Lo Aka, Mia, Say name, Kainzi, Laja, Bianbari, Lagono, Pitamia, Judamiane, Junyo, Junga, Mia, Pama, Amuro, Tani, Dumiale, Yanga Lanide, Mayon Langjo, Naro le, Pedro, Yaula, Limelelu, a tight lampion, Nita, Nijaya body. Mayon lao, Pirinci, Lumia, Nila Mudompin, Toka, Pinione, Amaya de Bay, Lagonone, Maitongchi, Wido, Yama, Yodazo, Lokai, Nija, Dumiae, Twinez Adama, Sayagai noa, Dutan, Kun Sataya Melu, Aulin, Duine, Mahodobe, Gorain Lama, Tobi, and Maino, Tobian Lage body. Yakin Potentia, let her go. Todo, Kokan Gabi. Now by Yadasoya Pilla di car, Pay Pia Pigabari. Bodanshu let a car. Singabuma Nitaine Dumadwe. Laza, Mimiabin Yazigamu. Tala, Tola, Tia Nazene, Tamma Pigabuari. Mimi Singabuma Nitaine. Todo, Kokan diu. The Piatama, Mabebe Negedole. Yamabi Piame, Yene, Jongla Yadiga. Chenodi Tanyondo, Bibi. Donesa, the Boundazide. Tola Narong Pigayabari. Gomini ma ching abi yulare, genoyen, we magu ye duanijari, than yon win any gar. Kamiaro, nausu, bowman song jabia. Aku genoro, kamiabasan, yara, lan yon nebi lu, pure gaby. Todo gobin tabi, ne bi amalu, pike bubari. Todo masoni, genopo, pido, wingwin mayavi. Yakulu, bama makan, piola, di gobin, on e natong gaya bubari. Yakugari, hambe masoni nola, we jimia piala, lani de me onlinga. Yakinlo Singapore in Tola Tiangaze, Canadarin Tola Naze Huwe, Tamma Pedo Mimho, Muyen Lazago Tautane, Timbia Kaimbi, a teacher, Dwache, Uroma Pierbari, Tu Apuga, Wingwe Leya, Tu Dwe Petaya the Pien, Tola Ale Mataupanino, the Chaco, Nachapia, a Saint Pien Nebari, Yamanang and Damia Puga, Lagano Nitaya Nangan E, a Kuanle Pisong Neare Pien, Mayon Lang at Dua Ale, Telali, Lagano Yare Tema. Say, I know, Lazin, Pian Pepo Yabu, Pierla Bari. Todua, Debe Taxin Tango, Canchayaro Mida, Pierbari. Yala and Nangang with you. Time be a Pianaye, Jamai, Lumuye Patin, Toma Mohobe, Do ye say and Bongwe, Watch us to at Domigo, Miji La Camelwebin Pierbari. Yakuka, Segonsia, Pianle Puezigea, Momian Tone, Soto Do, Mapala, Roredua. Mayon Lanye, Pioto, Tongcha, Sese, Canayare Train, a T Pier to Ake Babi. Todo, Lenny Leo, Minzomajan, Toka, Bilare, a jumper also to Ludazua, Lena Swega and Punkan Jinha, Mapimani Logo, Loyami Pijo, Tinny the Chart Tinsha Lani Bile Pierbari, Yene Padaywe, Siaji Bamo Tianye, the Pongji Saoye Nidama, Yeda Targetigu, Pianle Miawe Luvari, Shape away the Nike, Predate the Usampine Piemia, Letter Ka Kalama Saiwe, Yeneti Mimido Ye Lula Yene, Longzongzua Tashin Nitan Yea. A summer beer, chain chong, negado, also to Ludanza de Suye, Nian Ban Pine, Mumia Alago, Choche Tapia Mumia Alago, Abedo Galamia,
ခေါင်းငုံခံမနေပဲအမြဲတစေတူရတတိရှိရှိနဲ့ထားကြွတော်လန်တိုက်ခိုက်ပြီးမိမိတို့ရဲ့လွတ်လပ်ရေးနဲ့ဘဝလုံးကျုံမှုများအားကာကွယ်ထိန်းသိမ်းခဲ့ကြတယ်။ဗမာမျိုးသားများရဲ့မော်မြတ်လာသောအကြောင်းချင်းရာကိုဂုံပြုတ်လိုက်ပါသည်။လူသည်မိမိ၏ကံကြမ္မာကိုမိမိသားလျင်ဖန်တီးနိုင်ပါတယ်။မိမိကံကြမ္မာကိုမိမိဘာသာမိမိမဖန်တီးနိုင်သူမှလူမဟုတ်ဉာဏ်ဖြင့်သောတတ္တဗေဒတရဝတဦးသာဖြစ်လိမ့်မယ်လို့ဇဂဘုံတရက်ကဆိုထားပါတယ်။ဆရာဗမော်တင်အောင်ဟာမြမမျိုးသားများအလုံးအားဉာဏ်ဖြင့်သောတတ္တဗေဒစီးရင်နေထဲ့သွင်းထားခဲ့ခြင်းမရှိဆိုသည်ကသူ့ရဲ့စကရက်ကတက်တေခံနေပြီဖြစ်ပါတယ်။ပြည်သူတို့ရဲ့ခုခံတွန်းလှန်စေမောက်ချအောင်ရမည်ဆိုပြီးရေးသားထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုဆုံးထိနားထောင်ပေးတဲ့သတင်းပရိသတ်များအားကျေးဇူးထူးပဲတင်ရှိပါတယ်။နောက်ထပ်ပြည်ရင်းပြပါသတင်းတော်လိုင်းရဲ့ဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ။